မင်္ဂလာပါဗျာ TV ရန်ကုန်ထိုင်းရဲ့ပြည်တွင်းသတင်းတပုတ်ကိုတင်ဆက်ပေးပါမယ်ရခိုင်ပြည်နယ်စစ်တွေမြို့မှာရှိတဲ့ဘင်္ဂါလီတွေကိုဒီကနေ့ကာကွယ်ဆေးစပြီးထွန်းနံပေးနေပြီဆိုတဲ့သတင်းမှဖြစ်ပါတယ်ဒီကနေ့ဩဂတ်လ28ရက်နေ့မှာတော့စစ်တွေမြို့နယ်တက္ကသိုလ်ပြင်ဘင်္ဂါလီမွတ်စလင်ဒုက္ခသည်စခန်းမှာကိုဗစ်ကာကွယ်ဆေးစတင်ထွန်းနံနေပြီလို့ရခိုင်ပြည်နယ်ကုသရေးဦးစီးဌာနကရန်ကုန်ထိုင်းကိုပြောပါတယ်ရခိုင်ပြည်နယ်စစ်တွေမြောက်ဦးမြေပုံကျောက်တော်မင်းပြအန်းဘူတီတော်မောင်တော်မြို့နယ်အတွင်းမှာရှိတဲ့ရခိုင်စစ်ပေးရှောင်စခန်းတွေတိုက်ပွဲရှောင်ယာယီစခန်းတွေနဲ့ဘင်္ဂါလီမွတ်စလင်ဒုက္ခသည်စခန်း15ခုကျော်မှာကိုဗစ်ကာကွယ်ဆေးထိုးပေးဖို့နာဆာကအနေနဲ့စီစဉ်ခဲ့တာဖြစ်တယ်လို့လဲနာဆာကပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်ဆောင်မင်းထွန်းကဩဂတ်လ28ရက်ကသတင်းစာရှင်းလင်းပွဲမှာထုတ်ပြန်ခဲ့ပါသေးတယ်ကာကွယ်ဆေးထိုးဖို့အတွက်အသက်45နှစ်နဲ့65နှစ်ကြားကိုတသုံးအသက်65နှစ်အထက်ကိုတသုံးဆိုပြီးအကန့်အသတ်နှစ်ပိုင်းခွဲထားတယ်လို့သိရပါဗျ။ကျွန်တော်တို့ရခိုင်စစ်ပေးဆောင်ဒုက္ခသည်စခန်းနေမှာ3000လူ3000ဖုံးမယ်။အဲ့တော့ဒင်းလီမှာထိုးမယ်ရခိုင်မှာထိုးပါမယ်။အဓိကကျွေးချက်ကတော့ကန့်နေမှာလူတွေစုဝေးနေဆိုင်ရတာဖြစ်တဲ့အတွက်ဟိုယောဂါတခုဝင်ရောက်လာလို့ချင်းအဲ့တော့ကုသနိုင်ခြင်းရှိတယ်အဲ့အတွက်ကာပါဖြစ်အောင်ပေါ့ကျွန်တော်45နှစ်ကနေ65နှစ်အထက်ဒီအသက်အုပ်စုနှစ်ခုကိုထိုးပေးတာလူတွေကကျွန်တော်ပြောပါမယ်ရခိုင်ဒီပြည်လုံးမှာလူတွေ330ကြီးရနော်ကျွန်တော်တို့အခုကာဝတ်စစ်ထိုးပေးတာ2300ကျော်ပဲရှိသေးတယ်အဲ့နဲ့ပဲစဉ်းစားမိတာနော်အဲ့တော့ကဲမှလည်းလူတွေရှိနေမှာဒါပေမဲ့ကျွန်တော်တို့ဒီအခု45နှစ်အထက်ကနေစပြီးထိုးပေးတာဖြစ်တဲ့အတွက်အတိုင်းတကူဒီကာကွယ်မှုပေးထားပြီပေါ့နော်တနင်္ဂနွေလုံးမှာလည်းဒီ45နှစ်အဆက်ဆိုတာမျိုးမရှိသေးဘဲနဲ့ကျွန်တော်တို့ဦးစားပေးအုပ်စုတွေနဲ့ပဲထိုးနေတာပါတော့ဒီကာလမှာရတဲ့ကာကွယ်ရှင်နဲ့ရတဲ့အမောင်းနဲ့ကျွန်တော်တို့ကဦးစားပေးအုပ်စုတွေကိုထိုးပေးနေရတာကအဲ့တော့ရှင်းပေးကြအောင်လည်းကျွန်တော်တို့ဦးစားပေးတခုအနေနဲ့စားပြီးအခုထိုးပေးနေတာပါနော်မြန်မာနိုင်ငံမှာတကြောပြန်ကိုဗစ်ကပ်ရောဂါကူးစက်မှုကြုံတွေ့နေရတာကြောင့်ကိုဗစ်ကာကွယ်ဆေးထိုးနှံပေးတဲ့လုပ်ငန်းတွေကိုလှုပ်ဆောင်နေပါတယ်မကြာခင်မှာရုရှားနိုင်ငံထုတ်ကိုဗစ်ကပ်ရောဂါကာကွယ်ဆေးနှစ်တန်းလဲရောက်လာမယ်လို့သိရပါပါတယ်ခင်ဗျာ။